ဒီစင်မာမာဖစ်ကူနဲ့အတူလေးထင်ငန်းလုံးခရီးသွားအစားထိုင်တဲ့ program ကကျွန်တော်တို့နောက်ဆုံးအကြော်ကိုရောက်ခဲ့ပြီး29ရက်နေ့တောင်ရောက်ပြီဆိုတော့3ရက်ပဲကျန်တော့တယ်ဒီ3ရက်လုံးကိုပြင်းပြင်းထန်ထန်လုပ်မယ်เนาะအရှိကခရစ်စမတ်ဒီမှာစားထားတော့ကျွန်တော်ဖူဘေဘီလေးဖြစ်နေတယ်ဘေးတစ်စောင်းကနေကြည့်ပို့တိပါတယ်ပိုင်လေးကိုတင်းနေရပဲเนาะအဲ့ဒီဥစ္စာကိုကြောက်အောင်လို့ကျွန်တော်တို့မလုပ်မလဲဆိုလို့ရှင်လွယ်ပြီးတော့ထီရောက်တဲ့ဟာလေးတွေတွားမယ်အခုတွားမယ့်ဟာလေးတွေကလက်ကိုလက်ဖမိုးရှေဖမိုးထိတဲ့ဟာကျွန်တော်ဘဲတစ်ခါညာတစ်ခါကို30သွားမယ်เนาะဒီနေ့သွားမယ့်ဥစ္စာတွေအကုန်လုံးကို30လုပ်မယ်လွယ်လဲလွယ်တယ်ပြီးတော့အရန်လည်းမမောဘူးလှုပ်လာလည်းတလားရှိပြီဆိုတော့30ကိုလှုပ်နိုင်မယ်လို့ကျွန်တော်မှန်းတာပေါ့เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ဘေးလေးကိုနည်းနည်းလေးစောင်းမယ်ပြီးလက်ကအပေါ်ကိုမြှောက်ထားမယ်ထိုင်တာသုံးပုံတစ်ပုံလောက်ထိုင်မယ်ပြီးလို့ရှိရင်ဒူးကိုအနောက်ကခြေထောက်ကိုအပေါ်ကိုမြှောက်တဲ့ဟာနော်ကျွန်တော်ရက်ထားတဲ့ခြေထောက်ကယူးယူးရက်တာမဟုတ်ပဲနည်းနည်းလေးကွေးတော့ခါကြတော့သူ့ရဲ့ပေါင်ရဲ့ကြွက်သားကိုလည်းလုံးမိပါတယ်ဒါကိုလည်းအခါ20သွားမယ်နော်အော်ဟုတ်ဘူးအခါ30သွားမယ်နော်ဟုတ်ပြီကျွန်တော်တို့ပက်ပြောင်းမယ်เนาะအတူတူပဲခြေထောက်လေးနည်းနည်းလေးကွေးထားမယ်နည်းနည်းထိုင်ထားမယ်ပြီးလို့ရှိရင်လက်ကအောက်ကိုမြောင်းချမယ်ပေါင်ကအပေါ်ကိုမြောင်းမယ်ဒီဥစ္စာကိုအခါ30သွားမယ်ဘီကျွန်တော်နောက်သွားမယ့်တစ်ခုကလက်ကိုနားပေးနားမှာထားပြီးတော့တတောင်စင်းနဲ့ဒူကောင်းနဲ့ထိတဲ့ဥစ္စာကိုသွားမယ်အတူတူပဲပဲတစ်ခါညတစ်ခါကို30သွားမယ်နော်
ဟုတ်ပြီကျွန်တော်တို့ပတ်ပြောင်းမယ်เนาะတူတူပဲဒူကောင်းနဲ့တရောင်စင်ထိမယ်ထိပြီးလို့ရှိရင်လက်ဖမိုးခြေဖမိုးထိမယ်အဲ့ဒါကို130သွားမယ်အရန်တွေလွယ်နေလားမသိဘူးเนาะနောက်တော့မဲ့တစ်ခွာပိုလွယ်တယ်မပတ်ရက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ပြတဲ့အတိုင်းလက်လေးကဒူးကိုကြောင်းတွားယုံမယ်เนาะအဲ့ဒီဥစ္စာ1 2အဲ့လိုမျိုးကို30တွားမယ်ဒါခါလဲတာပါเนาะခါပေးကအစီလေးတွေချပေးတာပါဟုတ်ပြီပက်ပြောင်းမယ်เนาะအတူတူပဲအရန်ခတ်နေလားမသိဘူးเนาะဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့အနောက်ကိုထိတာပါဘယ်တစ်ခါညာတစ်ခါကို1အခါ30ပဲဒါကအနောက်ကခါးနာလေးရအစီလေးတွေကိုချပေးတာเนาะဟုတ်ပြီကျွန်တော်တို့မတ်တက်ရက်ပြီးလုပ်တဲ့ဟာလေးတွေအကုန်လုံးပြီးသွားပြီအခုတွားမယ့်ဟာလေးတွေလည်းမခက်ပါဘူး
เมาเย็ดเลไล่แม้เมาเย็ดเลพี่တော့ခါကြတော့ကျွန်တော်တို့လက်ကိုလက်ကာယခြေကာယနဲ့အပေါ်မြောက်လိုက်အောက်ချလိုက်အပေါ်မြောက်လိုက်အောက်ချလိုက်အခါ30သွားမယ်30ပြည့်သွားတဲ့အချိန်မှာအပေါ်မှာမြောက်ရက်နဲ့ပဲကျွန်တော်တို့စိတ်ထဲမှာအခါ30ရေးမယ်နော်เอาปีอปอมาเมี่ยวท้าแม้ใส่แท้มาคา30ยีไปบ่าဟုတ်ပြီခဏလေးနားမယ်เนาะဒါပြီးရင်သွားမယ်တခုကကျွန်တော်တို့လေးဖက်ထောက်မယ်လေးဖက်ထောက်ပြီးရင်ဘယ်ဖက်ခြေတော့ကိုဆန့်လိုက်တဲ့အချိန်မှာညာဖက်လက်ကိုဆန့်မယ်ပြီးလို့ရှိရင်အဲ့ဒီဘယ်ဖက်တူကောင်းနဲ့ညာဖက်တူအောင်ဆန့်လာထိမယ်အဲ့ဒီဥစ္စာလေးကိုသွားမယ်เนาะဒီတိုင်းလေးပါပဲတစ်အဲ့ဒါကိုတစ်ပြီဟုတ်ပြီကျွန်တော်တို့ပတ်ပြောင်းမယ်เนาะအတူတူပဲအခါ30လောက်ပါမယ်
นี่ติฮอบบี้คณะเลยนามะนอกตั้วเมตะคูก็จาดอปะละปะละแลเมปะละแลไปโลชิงดูกวยพี่ดอดูโอปองโกเหมี่ยวทาเมบีละก็แลอปอโกเหมี่ยวทาได้ตะคูพี่โลชิงเบแพละฉะได้เฉยมาญาแพปองฉะเมบีเนียเปลี่ยนละเมญาแพละฉะได้เฉยมาเบแพปองฉะเมดีอุษาเลโอตั้วเมเนาะเบตะคาญาตะคาโกติอะคา30ตั้วเมเนาะဟုတ်ပြီခဏလေးနားမယ်နောက်ထပ်တွားမယ်တခုကဒူးကွေးပြီးတော့ကျွန်တော်တို့ခါလဲတာလက်ကိုဘေးဖက်ချလိုက်မယ်ခါကိုဟိုဖက်ဒီဖက်လဲလိုက်ရုံပဲเนาะဘယ်ဖက်ညာဖက်လုံးမှာတစ်အဲ့ဒီဥစ္စာကိုအခါ30တွားမယ်เนาะนี่ติ
โอปีปีดอเมนอนน้องนักคู่เบจโนเดอคู่ตัวเมตคู่กาเชด้ากูกูเซติกรีเพิ่มเพียงลีเมียวทามเมปีอโปไปงานลีกางไปงานมาไหนเนเนลีมาเมสเซอากูมาต้มไปอากูต้มนาบาไปเยอากูตัวเดปีเชด้ากูกาไลสูไลกาไลสูไลไอเดียวสากูอาคาต้องเซตัวเมนอเซเยอากูมาต้มบูจโนลูไปเยอากูต้มนาอโปไปงานมาไหนเล่ทารุยาเดกิซามชิบูตีน้องน่ะเนาะคุณนี่ติอบีนอกซงตะคูเบเจนเนาะเดจนเราคณะเลยนามเณนาพี่รู้สิยดีนี่เยนอกซงตะคูโกตั้วเมเนาะเราละกเลโอนอกท่าไล่เมชี้ท่องเพียงๆเนอปอโกเปญญากะซาเปเมเปตะคาญาตะคาโกติอาคา30ตั้วเมดาปี้โลษิงจนเราปฐมบ่ายกะปี้ตั้วปี้ปฐมบ่าย30นาทีลุบไปเมจนเราทายท่ามาปาบูคงท่ามาปาบูชွေးถั่วเมโลจนเราทินนาบาเบเนาะปฐมบ่ายกะลွယ်တော့ดุติยาบ่ายกะเนเนลีတော့ขัดเมดุติยาบ่ายปี้โลษิงจนเราบาลาอุ้มเลยโซโลษิงโยคะโก10นาที15นาทีลาลงอุ้มเมไอ้ดิองค์สาโอเลยไลท์ลุบฉินเนลูอ่ะไลท์ลุบบาดินี่โยคะเลยเนเนขัดแต่หาบาเนาะเอาปีกองลงปีบาปีซาลีดีไลจีปีบาเนาะดีกาอันยาจีซาทาลูดีลามะตงเย่มาจินโนะมะนัสสาโกสัตตะนายนอกไปมาซาเมปะทะมะตะนะกาอติยั่วยีเป่วลีดีเนปีจะอุเป่วลีเนดุติยาตะนะกาปะซนยีจอปีโลชินอติยั่วลีดียีจอทะเมเนเนเนดามะจินโนะลุขันนาโกกาอาชีอาซาทาราดีโกฉีเผ่ผู้อขุนยีชีมาเนาะ